အဝေးပြေးကျင်လိုင်းပြေးဆွဲမှုတွေကိုရန်နာဖို့ညွှန်ကြားချက်ထုတ်ပြန်ထားတာမရှိပေမဲ့လည်းယထာခီးစဉ်တွေကတော့ COVID လုံးဝကင်းစင်သွားမှသာပြန်လည်ပြီးတော့ပြေးဆွဲသွားမှာဖြစ်ပါတယ်။သူစားလင်းသတင်းပေးပို့ထားပါတယ်ရှင်။ COVID-19 ဖြစ်ပွားတဲ့ကာလအတွင်းမှာနော်မြန်မာနိုင်ငံမှာရှိတဲ့လေကြောင်းလိုင်းအဝေးပြေးရှင်လိုင်းတွေနဲ့ယထာခီးစဉ်တွေအားလုံးရှင်းနာထားခဲ့ရတာပါ။ဒါပေမဲ့ဒီဇင်ဘာလ16ရက်နေ့မှာတော့ကျမရင်းနဲ့အကစားဝန်ကြီးဌာနကသတ်မှတ်ထားတဲ့စီကံချက်တွေနဲ့ညီပြည်တွင်းလေကြောင်းလိုင်းတွေကိုပြန်လည်ပြည့်စွဲခွင့်ပြုခဲ့ပါတယ်။ဒါပြင်ရန်ကုန်မြို့ကနေမြမပြည်နှံ့ပြားကိုပြည့်စွဲနေတဲ့ဝေးပြေးရှင်လိုင်းတွေကိုလည်းကျမရင်းဝန်ကြီးဌာနကသတ်မှတ်ထားတဲ့စီကံချက်တွေအပြင်ကိုဗစ်ကင်းစင်ကြောင်းထောက်ခံချက်ပါလို့ရှိရင်ခီးသွွားလာခွင့်ပြုထားတယ်လို့ဆိုပါတယ်။ဒါပေမဲ့ခီးသွွားပြည်သူတွေကစတေးတ်ဟုန်းသတ်မှတ်ထားတဲ့အခြေအနေတွေရောက်တဲ့ရက်ဒေသမှာကွာရန်တင်းဝင်ရမယ့်အခြေအနေတွေနဲ့ကိုဗစ်ကင်းစင်ကြောင်းထောက်ခံချက်ပါရှိမှခီးသွွားလာခွင့်ရတာတွေကြောင့်သွာလာမှုနှဲပါနေပြီးဝေးပြေးရှင်လိုင်းတွေရှင်းနာထားရတဲ့အခြေအနေအထိဖြစ်နေတာလို့ရန်ကုန်တိုင်းဒေသကြီးတည်ယူဖို့ဆောင်ရည်ကြီးကြပ်ကိုကဲမှုအာဏာပိုင်အဖွဲ့တာဝန်ရှိသူကပြောပါတယ်။ကားနဲ့သွားတဲ့လူတွေကတော့ကျွန်တော်တို့ကဒီလမ်းကြောင်းအတိုင်းကျွန်တော်သွားတာဖြစ်တဲ့အတွက်သက်ဆိုင်ရာစစ်ဆေးရေးဂိတ်တိုင်းဂိတ်တိုင်းမှာတော့တာဝန်ရှိတဲ့အဖွဲ့ကြီးတွေစစ်ဆေးမေးမြန်းမှုတော့သူတို့ဖြေကြားဖို့တာဝန်ရှိပါလိမ့်မယ်။အဲ့တော့ကျွန်တော်တို့ကခီးသွားပြည်သူလူထုမရှိတဲ့အတွက်ကျွန်တော်တို့ရန်တိုင်းတွေရပ်ဆိုင်နေတာဗျ။ဝိပိရန်တိုင်းတွေကိုပိတ်ကြတာမရှိဘူးသမီးရဲ့။လက်ရှိမှာတော့ဝေးပြေးရှင်လိုင်းတွေဟာကုန်စည်ပို့ဆောင်ရေးတွေအတွက်ရင်းတွေရဲ့၃ပုံ၃ပုံလောက်သာပြည့်စွဲပေးနေရပေမဲ့လေကိုဗစ်ကင်းစင်ကြောင့်ထောက်ခံသာပြည့်စုံယူဆောင်လာပြီးခီးသွားတဲ့ပြည်သူကမရှိသလောက်နှဲပါနေတယ်လို့ဝေးပြေးရှင်လုပ်ငန်းရှင်များအသင်းရဲ့တာဝန်ရှိသူကပြောပါတယ်ကျမရေးတာမှလားပြည်စုံတော့မတော်တော့သူတို့ထုတ်ထားတဲ့အတိုင်းပဲ၆ပြည်ရမယ်ဖြစ်တဲ့အတွက်နှစ်ယောက်ကိုတစ်ခုလုံးပဲရောင်းခိုင်းနေတယ်နှစ်ယောက်ကိုတစ်ခုလုံးပဲရောင်းရပါတယ်ဒါပေမဲ့အဲ့လောက်ကိုခီးတယ်ကမရှိတာပါရှင်အမင်္ဂလာ WB expert မှာဆိုရင်လုံးဝကိုခီးတယ်လားမရှိတော့ပဲနေမိုင်းနိုင်ပြီးတော့မှအဆင်ပြေသလိုချက်ပေါက်ကလာပါလို့ပြောဆိုပြီးတော့ဘလူးစာရွက်တွေနဲ့ဘလူးသွားနေကြမန်းတော့မသိဘူးအတီတီအားတကဗမာတပြည်လုံးကိုကြော်ညာလေးနဲ့ချက်ပေါက်မှလာကြည့်ပါဆိုပြီးတော့ Facebook တွေမှာတက်နေတဲ့ကားတီတီလေးတော့တော်တော်လေးကိုသွားလာလှုပ်ရှားအလုပ်ဖြစ်နေကြပါတယ်အခုလိုကိုဗစ်ကာလမှာလေကြောင်းလိုင်းနဲ့ဝေးပေးရှင်လိုင်းတွေကိုသုံးပြီးကျန်းမာရေးထောက်ခံသားနဲ့ခီးသွွားရဖို့ခွင့်ပြုထားပေမဲ့လည်းယထာခီးစင်တွေအတွက်ကတော့လုံးဝရန်နာထားတဲ့အခြေအနေမှာရှိပြီးကိုဗစ်ကင်းစင်မှသာပြန်လည်ပြည့်စွဲခွင့်ပြုသွားမှာဖြစ်တယ်လို့မြမမီယထာရဲ့ရုံပိုင်ချုပ်ကြီးကပြောပါဗျ။ကျန်းမာရေးအခြေအနေမရှိဘူးလေလက်ရှိရှိနေတာရပ်ဆိုင်းထားတာပဲရှိတယ်လေကျွန်တော်တို့ကနှာခေါင်းတို့ဘက်အာခေါင်းတို့ဘက်စစ်တီမှာသာပြည့်စွဲတယ်မိသားမှာအလောက်အဆင်ပြေတော့လို့မရသေးပါဘူးယထာခီးတယ်ရခီးတို့နေလည်းပြီးတယ်ကိုဗစ် -19 ရောဂါကင်းရှင်းပြီဆိုတာမှကျွန်တော်ကပြေဆိုပြီးမှဖြစ်ပါတယ်။ဒါပြင်ကိုဗစ်ကာလရန်နာထားခဲ့တဲ့ပြည်ပနိုင်ငံတွေကိုတွားရောက်မဲ့လေကြောင်းလိုင်းခီးစင်တွေကိုလည်း2021ခုနှစ်ဇန်နဝါရီလတရနေ့ကစပြီးပြန်လည်ပြေးဆွဲခွင့်ပြုသွားတော့မှလည်းဖြစ်ပါတယ်။ကျမသူစာလင်းပါရှင်။